To be honest, like, you know, eating salad is, you know, it's really good for your health and, you know, but, you know, the Myanmar people, they don't know how important it is. แต่นี่ซาบิไซดาเนาะนะท่องนะเซลีลาไปอันนี้ซาบิโอไซบาดิชิโออะคูโควิดกาลาจ้ะรอญาติรู้ซาบิโอตัสลงได้เฉยแม้ผิดเลยปะเนาะแล้วจ้ะรอยังคักเกก็รอไม่ชีวปะเนาะโหดีคู่เฉยมารอยังเนซาผิดด้วยยังอ้าฤทธิ์รอชีว่าลัตตัสติแต่เนเน่รอจ่าเลยซะเยมยอกสุรပြီးတော့အဲ့ဆေးရဲ့ပြီးတော့မှအဲ့ဒီပြိုခန်းလေးကိုတွားထားတယ်ပြိုခန်းကတော့ရက်20လောက်မှကြာတယ်အဲ့တော့ပြိုခန်းရက်20လောက်ကြာပြီးတဲ့အခါမှာအဲစိုက်ပြိုးတဲ့နေရာကရက်30လောက်ကြာသွားတယ်ပေါ့နော်အဲ့တော့စုပေါင်းကြတော့အာရက်60လောက်ကြာတော့မှသူကပန်းလေးပွင့်လာတော့အဲ့တော့ပန်းလေးကိုနေရာနေတိုင်းပြူပေးတယ်indoor hydroponics system เนี่ยပဲပန်းတွေကိုစိုက်ပြိုးလာတယ်ပန်းတွေတော်တော်များများကတော့ vitamin တွေ mineral ဓာတ်တွေကတော့ပိုများတယ်လို့တော့ပြောကြတယ်ပေါ့เนาะအဲပန်းတွေစားသုံးခြင်းအားဆိုရင်လည်းအသားအရည်ကိုပိုပြီးတော့လပတည်တဲ့အာနိသင်လည်းရှိပါတယ်ဒီနာမည်ကြီးတဲ့ပန်းတွေဖြစ်တဲ့ပန်းစီနဲ့ဘွားကိုလာမှာဆိုရင်အဲတခြားအဲ့ခြင်းအစဉ်ဒီတစ်ခုမှအာ mineral ပါဝင်မှုက2ဆလောက်ပိုများတယ်လို့ပြောကြတယ်ပေါ့เนาะအဲဒါအပြင်အဲ့ဒါအပြင် hydroponics နဲ့စိုက်ပြိုးထားတော့လေအခြားအဲအခြားစိုက်ပြိုးထားတာတွေတက်ကိုပိုပြီးတော့အာအဟာရဓာတ်ကပိုများတယ်ပေါ့နော်ပြီးတော့ပုတ်တက်ဆေးတွေလည်းလုံးဝမတုံးထားတဲ့အတွက်ကြောင့်မလို့ဒီတိုင်းစားလို့ရတယ်မိနဲ့လည်းအပူပေးစရာမလိုတဲ့အတွက်ကြောင့်မလို့အဟာရဓာတ်တွေပျက်စီးသွားမျိုးလည်းမဖြစ်သေးပါဘူးချင်းပန်းတွေကိုဘလို့ဟင်းညာမှာတွဲပြီးတော့စားသုံးလဲဆိုတော့ဟိုကိုဖန်တီးလိုက်တဲ့ဟင်းညာအပေါ်မှာမူတည်ပြီးတော့အမျိုးမျိုးတုံးလို့ရတယ်ပေါ့နော်အဲတချို့တွေကတော့ဆလတ်တွေမှာအလားဆင်မှုအနေရဲ့ဒါရင်အရက်တွေမှာကော့လေးတွေမှာအလားဆင်မှုအတွက်လည်းအတုံးပြူတာများပါတယ်အတီးဖြော်ရည်လုပ်တဲ့နားမှာအယောင်လာဖို့အတွက်လည်းအတုံးပြူတာရှိပါတယ်ရှင်အချိုပွဲတွေမှာအချိုပွဲတွေအပေါ်မှာအလားဆင်တဲ့နေရာမှာလည်းအတုံးပြူပါတယ်ရှင် University ရဲ့ထုတ်ပုံတွေကိုမာယူခြင်းနဲ့ဆိုရင်တော့ကိုလိုချင်တဲ့ရက်မတိုင်ခင်တရက်အချိုပြီးတော့မာယူလို့ရပါတယ်ရုံးဖုံးမှာပဲဖြစ်ဖြစ်Facebook page မှာပဲဖြစ်ဖြစ်မယူလို့ရပါတယ်ရှင်။customer တွေလိုချင်တဲ့ရက်မှာပဲအဲသွားခူးတယ်။သွားခူးပြီးလို့ရှိရင်dish ဟိုဘူးအရွယ်စားကိုဘူးရွယ်စားကိုရွေးတယ်။ပြန်အဲ့ထဲမှာ tissue ဝက် tissue ကိုထည့်တယ်။အကြမ်းမှပန်းကိုထည့်တယ်။ပန်းကိုထည့်ပြီးတော့တေချသွား။အားလေးလုံးအောင်ပိတ်ပေးပါတယ်။ပြီးတော့ဘူးအရွယ်စားနဲ့ပန်းထည့်တဲ့ပမာဏကိုလည်းတေချသွား။တေချာရီပြီးတော့ထည့်ပေးတယ်ဘောနော်ဘာလို့လဲဆိုတော့အဲ့ဒီပူကဘူးကတကယ်လို့ကြီးနေမယ်ဆိုရင်ပန်းတွေကအချင်းချင်းတိုက်မိပြီးတော့ပန်းနွမ်းသွားတာမျိုးဖြစ်နိုင်တာမို့လို့အဲတေချာဟိုရီပြီးတော့ထည့်ပေးပါတယ်ရှင့်ပြီးတော့ delivery ပို့တဲ့အချိန်မှာလည်းအဲ delivery company တစ်ခုနဲ့ချိတ်ဆက်ပြီးတော့ cheese trust နဲ့ပို့ပေးပါတယ်ရှင့်ဆလတ်ထုတ်ကြီးဘောနော်ပြန်ရင်အဲ dressing တွေပြန်ရင် sprout တွေအဲပြီးရင်ခင်ခတ်အမွေးကြိုင်တွေမှာတုံးတဲ့အရွက်တွေရတယ်ပေါ့နော်အခုကတော့အဲ့ဒီအရွက်တော်တော်များများစားလို့ရတဲ့အပင်ကိုစိုက်ပြိုးထားပြီးတော့အပင်မျိုးစားပေါင်း30ကျော်စိုက်ပြိုးနေပါတယ်ရှင့်